วิโมดีญาณตตนะกุณโณเนปิสุงโนมุตโตพยาเตยาตังคายรณาเมตโตมะอปังโนกุอโยติอลิอเมยและสมโมยสิขโภโซภูเมียวมังเลโยกรอไลจายาจินติหุโตยรณเตยปนามะกุโตกังสีรณาตระณกง3บาเนตกว่าเองกา10บาเนปิสงติทีละรเมกโกขายุจินตองสอดติจายะจินติหุตโตทีละกามุกุโตกังสีรณาตติปทานเตยาโกชุมะปวามยาอาทุจายาจินติหุตโตภาวนากุโตกังสีรณาอิโตปองอะเมญญะโตกุโตกังสีรณาภยาภยาโตจองตัตถาทีลาตุตตาสากะปัญญาหิริอุตตัปปะทีหุตโตตุรกังဥစ္စာยตนา9ပါးတို့နှင့်ပြည့်စုံကြကုန်သည်သာဖြစ်ကြ၍အဆုံးစွန်သောဘဝနောက်ကာလ၌မိမိတို့ဒီအလိုရှိကြနှစ်သိမ့်တောင်းတအပ်သောအရဟတမေအရဟတဖိုနိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ကိုဖြစ်ကြပါစေကုန်သတည Kisāmi Dhammam Taranam Kisāmi Tangham Taranam Kisāmi Tudhiyambi Bhodham Taranam Kisāmiทุติยัมปิธัมมันตระณังคิสสามิ
ทุติยัมปิตังคังตระนังคิสสามิทุติยัมปิพุทธังตระนังคิสสามิทุติยัมปิสังฆังตระนังคิสสามิทุติยัมปิสังฆังตระนังคิสสามิตติยัมปิพุทธังตระนังคิสสามิตติยัมปิธัมมังตระนังคิสสามิตติยัมปิสังฆังตระนังคิสสามิตติยัมปิพุทธังตระนังคิสสามิตติยัมปิธัมมังตระนังคิสสามิตติยัมปิสังฆังตระนังคิสสามิตระนักขมนาปริปุณังปานาติปาตาวุรมณีเตขาบรันตมาธิยามิอาเทนาธานาวุรมณีเตขาบรันตมาธิยามิอาปยามะสริยาวุรมณีเตขาบรันตมาธิยามิมุตาวาทาวุรมณีเตขาบรันตมาธิยามิทุราเมวเรยมิสะปมาราธานาวุรมณีเตขาบรันตมาธิยามิวิกาลโภสนาวุรมณีเตขาบรันตมาธิยามิNissa Khita Vadhita Viduka Thantana Malakanda Vilipana Tharana Mandana Vibhudana Thana Uramani Dekha Branda MadhiyamiOsadena Mahadena Uramani Dekha Branda Madhiyamiอิตัมเมปุญญังโพธิญาณัตตาปิสโยโหตุสิมพยาพยาตะวีโรธุอิยะนิยะคุปิลุอัตตากามุกุโตติเตสาเลตังตยามังโกปัญชาเทนเตติเมนไนโตโพธิญาณอิอะทาวะปันติภิปาสิตริติตระณีนะตะหะเถงะตัมปันนาคะตะอุโบทัฏฐะทีลาตาทุกังกัตตวาธัมมังอัปปมาทีนะตัมปาทิทา
စင်ကပူနိုင်ငံဓမ္မမောင်နှမများကြီးမှု၍ကိုယ့်ရဲ့တရားပါကိုယ့်ရဲ့တရားစကားကျင့်ပါရာ၌ဟောကြားအပ်သောပင်စမနေဓမ္မသီတနာယောဂီတော်စင်များတရားဓမ္မကိုလေးလေးနက်နက်ကြိုးကြိုးစားစားအားထုတ်ကြတာငါရဲ့အောင်မြင်ပြီးဆုံးသွားပါပြီ။ကျန်ရှိနေသေးသည့်ရက်များနဲ့အချိန်များကိုမိမိတို့ဘဝအတွက်အကောင်းဆုံးဖြစ်အောင်ကြိုးစားအထောက်ကြပါလို့ဥသင်ကတိုက်တွန်းလိုပါတယ်ငါရဲ့ကြည့်တဲ့နေမှာစန္ဒခတ်တဲ့နေဝေဒနာတွေခြုံငိမ့်သွားပြီးတော့တိမ်မွေးလူညံ့တဲ့ဝေဒနာတွေတစ်ခုလုံးမြည်အလျင်ကဲ့သို့စဉ်းစားပြီးတော့ဖြစ်ပေါ်လာလာတွေ့ရပါလိမ့်မယ်ခန္ဓာလိုကောင်းတဲ့ချမ်းသာတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာတဲ့အခါตาရတဲ့နှစ်သက်တဲ့သဘောမဖြစ်ပါသေးနဲ့ခန္ဓာလိုကောင်းတဲ့ဒုက္ခဝေဒနာတို့ကိုဖြစ်ခြင်းသဘောပြည့်ခြင်းသဘောဖြစ်ခြင်းပြည့်ခြင်းသဘောကိုမြင်အောင်ရှုပြီးတော့ဒုက္ခဝေဒနာကိုခြုံငိမ့်အောင်ရှုမှတ်နိုင်တဲ့အခါမှာအမြင့်တဲ့လောဘသင်္ခါရတွေဟာခြုံငိမ့်တော့ပါလိမ့်မယ်ဒီတော့ဆန်းပါတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာတဲ့အခါယောဂီသတော်စင်များကခြားနာဒုက္ခလေးတွေခံစားပြီးတော့ตาရတဲ့အစ်စ်တက်တဲ့သဘောဖြစ်နေဒုက္ခဝေဒနာကချုပ်ငြိမ်းမှုမရှိဘဲနဲ့ကြာရှိနေတတ်ပါလေตาရတဲ့သဘောမဖြစ်ပါစေနဲ့ဒုက္ခဝေဒနာဖြစ်လာတဲ့အခါဖြစ်တာချုပ်တာကိုမြင်အောင်ရှုပါချုပ်နေအောင်ရှုပါဒီကနေ့ညအနာပါနပပအပိုင်းကိုမြတ်စွာဘုရားမဟာသတိပဋ္ဌာန်သုတ်တံမှာဟောပြီးတဲ့အခါဣရိယာပသပပအပိုင်းကိုမြတ်စွာဘုရားဆက်ဟောကြားတော်မူပါလေဒီကနေ့ညဣရိယာပသပပအပိုင်းကိုဆက်လက်ပြီးတော့ဆွေးနွေးကြတာပေါ့ဣရိယာပုဂ္ဂလ၄ပါးရှိတယ်ဣရိယာပုဒ်ပတ္တပါရှိတယ်လေးပါးရှိတယ်လျောင်းထိုင်ရပ်သွားဣရိယာပုဒ်လေးပါးရှိပါတယ်ဣရိယာပုဒ်လေးပါးရှိတော့ကိစ္စတော့ဟာက
ေသာမိတိပါဒနာတိသွားတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုသိအောင်ရှုပါယောဂီတို့ဆယ်တော်ဘုရားကြီးတွေကသွားရင်သွားတယ်လို့မှတ်ရမယ်ရက်ချင်ရက်တယ်လို့မှတ်ရမယ်ထိုင်ရင်ထိုင်တယ်လို့မှတ်ရမယ်လဲလျောင်းရင်လဲလျောင်းတယ်လို့မှတ်ရမယ်လို့ဒီရှုနည်းတွေကိုယောဂီဘုရားရှင်များသင်ကြားပေးတာကိုနားယူဘူးကြလိမ့်မယ်နော်ဟုတ်လားကျင်လဲကျင်ဘူးကြပါလိမ့်မယ်သွားရင်သွားတယ်လို့ယူရမယ်။ရက်ချင်းရက်တယ်လို့ယူရမယ်။ထိုင်ရင်ထိုင်တယ်လို့ယူရမယ်။လဲလျောင်းရင်လဲလျောင်းတယ်လို့ယူရမယ်ဆိုတာမြတ်စွာဘုရားမဟာသတိပဋ္ဌာန်သုတ်တံမှာဟောကြားထားတယ်။ဣရိယာပဋ္ဌာန်ပပပိုင်းမှာဟောကြားထားတယ်။ဤကိုဆေတော်ဘုရားကြီးတွေကသင်ကြားပေးခြင်းဖြစ်တယ်ဒီလိုနော်မှန်ပါဗျာအဲ့တော့ကိစ္စတော့ဟာကိစ္စမိတိပါဒနာတိသွားတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုသိအောင်ယူရမယ်ထီတော့ဟာထီတော့မိတိပါဒနာတိရက်တဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုရသေအခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုတည်အောင်ယူရမယ်။နိသိသောဝါနိသိသောမိတိပါဒနာတိထိုင်သေးအခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုထိုင်သေးအခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုတည်အောင်ယူရမယ်။တရားသောဝါတရားသောမိတိပါဒနာတိလျောင်းတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုလျောင်းတဲ့အခိုက်တန်၌ဖြစ်သောယုံနာနှစ်ပါးကိုတည်အောင်ရှုမှတ်ရမယ်။ဒါဣရိယာပဋ္ဌာပ္ပပရှုမှတ်ပြီလို့ဟုတ်လား။မှန်ပါဗျာ။အဲ့တော့ယောဂီတို့သွားတဲ့အခါမှာပရမသွားခြင်းနဲ့စိတ်ချလာတယ်ဒီကနေ့တော့ယုံသွားရမယ်ဒီကနေ့တော့သိသွားရမယ်ဒီကနေ့တော့တရားပဋ္ဌာန်သွားရမယ်ပရမသွားခြင်းနဲ့စိတ်ကလေးရှင်းဘူးစွာဖြစ်လာတယ်ဒီလိုမလားယုံလို့အဲ့ဒီသွားခြင်းနဲ့စိတ်ကလေးရှင်းဘူးစွာဖြစ်တော့စေတသာဝါယောတစေတသာဝါယောယုတ်တရားတကိုယ်လုံးပြတ်နှံ့သွားတယ်စိတ်ကြောင့်ဖြစ်တဲ့ဝါယောတစိတ်ကြောင့်ဖြစ်တဲ့ဝါယောယုတ်ကတကိုယ်လုံးပြတ်နှံ့သွားတယ်ဝိညာဉ်ယုတ်ကလည်းတကိုယ်လုံးပြတ်နှံ့သွားတယ်စေတသာယုတ်ဝိညာဉ်ယုတ်ပြတ်နှံ့သွားတဲ့အခါယုံနာနှစ်ပါးဥဆောင်တဲ့အခါရောက်တော့ဒီခြေတော်ကလေးကကြွတယ်လှမ်းတယ်ခြားတယ်သွားတဲ့ပုံပန်းတန်တန်လေးဖြစ်လာတယ်ဒါလို့မဟုတ်လားယုံလို့အဲ့တော့သွားခြင်းနဲ့စိတ်ကလေးကရှင်းဥစွာဖြစ်တယ်ရှင်းဥစွာဖြစ်ပြီးတော့စိတ္တဝါယောယုတ်စိတ္တဝါယောဓာတ်တွေဒီလိုလုံးကျန်တတ်သွားတယ်ဝိညာဉ်ယုတ်တစ်ခုလုံးပြတ်နှံ့သွားတယ်။သွားတဲ့အခါရောက်တော့ဒီယုတ်တရားကကြွားတယ်၊လှမ်းတယ်၊ခြားတယ်ဆိုတော့သွားတဲ့ပုံပန်းတန်တာလေးတစ်ခုဖြစ်လာတယ်။ဒါလို့မဟုတ်လားယုတ်။အဲ့တော့သွားခြင်းနဲ့စိတ်ကလေးကနာမ်တရားလို့ခေါ်တယ်တဲ့။သွားခြင်းနဲ့စိတ်ကလေးကနာမ်တရားလို့ခေါ်တယ်။သွားတဲ့ပုံပန်းတန်တန်လေးကယုတ်တရားလို့ခေါ်တယ်တဲ့
ကြွားတယ်လမ်းနဲ့ခြားတယ်ဒါလို့မလားရဲ့ဘူးအဲ့ဒီသွားတဲ့ပုံမှန်တန်တန်လေးကရုပ်တရားသွားခြင်းနဲ့စိတ်ကလေးကနန္တရားအဲ့တော့ဒီယုံနာနှစ်ပါးပဲရှိတယ်ဆိုတဲ့အသိစိတ်လေးဖြစ်အောင်မိမိတို့ကရှုမှတ်ပြီးတော့သွားရတယ်ဒါလို့မလားနားလည်ပြီနော်အဲ့တော့သွားခြင်းနဲ့စိတ်ကလေးကသံတရားသွားတဲ့ပုံပန်းတဏ္ဍလေးကယုံတရားအဲ့တော့ဒီယုံနာတပါသွားနေတယ်ငါသွားတယ်အမျိုးသားသွားတယ်အမျိုးသမီးသွားတယ်ဝိညာဉ်ကောင်သိပြကောင်သွားတယ်ဆိုတာမရှိဘူးဆိုတဲ့အသိဉာဏ်ဖြစ်လာတယ်တော့ဟုတ်လားတော်ပြီတော့သဘောပေါက်လားမသိဘူးအဲ့တော့ဒီသွားခြင်းနဲ့စိတ်ကလေးရတယ်သွားခြင်းနဲ့စိတ်ချင်းပြီးတော့ချုပ်ငိမ့်သွားတယ်ဒီသွားတဲ့ပုံပန်းတဏ္ဍရုပ်တရားကလည်းသွားတဲ့ပုံပန်းတဏ္ဍလေးဖြစ်ပြီးတော့ချုပ်သွားတယ်ဒါလို့မလိုက်ရဘူးတခါသွားခြင်းနဲ့စိတ်တစ်ခုအသိပြန်ဖြစ်တယ်သွားတဲ့ပုံပန်းတဏ္ဍယုတ်တခုအသက်ပြန်ဖြစ်တယ်ဒါလို့မဟုတ်လားအဲ့တော့ယုတ်နာနှစ်ပါးအသက်ဖြစ်လိုက်အဟောင်းချုပ်သွားလိုက်အသက်ဖြစ်လိုက်အဟောင်းချုပ်သွားလိုက်ဒါကိုအမြင်မြင်အောင်ရှုမှတ်နေတော့ဩဒီခန္ဓာကိုယ်ထဲမှာယုတ်နာနှစ်ပါးကလည်းမမြဲဘူးယခုဖြစ်ပြီးတော့ယခုချုပ်နေတယ်ယခုဖြစ်ပြီးတော့ယခုပြက်နေတယ်ယခုမွေးပြီးတော့ယခုသေးနေတယ်ဆိုတာယောဂီတို့ဉာဏ်ထဲမှာထင်ရှားလာတယ်တော့ဟုတ်လားထင်ရှားလာတော့ဒီခန္ဓာကိုယ်ထဲမှာကိုယ်တုံးကတော့မြဲတဲ့အရာဝတ္ထုမြဲတဲ့ဝိညာဉ်ကောင်လက်ပြကောင်ငါးခုတစ်ပါးယောက်ျားမိန်းမရှိတယ်ဆိုတဲ့အယူအဆတွေကိုယ်တော့ကတော့ရှိခဲ့တယ်ဒါလို့မဟုတ်လားယောဂီကအခုယုံနာနှစ်ပါးသွားရင်းနဲ့ရှုမှတ်သွားတော့ဒီယုံနာနှစ်ပါးတို့ရဲ့ဖြစ်ချင်းပြက်ချင်းဖြစ်ချင်းချုပ်ချင်းမွေးချင်းသိချင်းကိုမြင်တဲ့အခါရောက်တော့ဝိညာဉ်ကောင်လက်ပြကောင်ဆိုတာလည်းမရှိဘူးဘာသူကဘာယောက်ျားမိန်းမဆိုတာလည်းမရှိဘူးယုံနာနှစ်ပါးပဲရှိတယ်ဒီယုံနာတပားကလည်းယခုဖြစ်ယခုပြက်နေတယ်ယခုဖြစ်ယခုချုပ်နေတယ်ယခုမွေးယခုသေးနေတယ်အဲ့ဒါမြင်တော့ယောဂီတို့ဩဒီထဲမှာမြဲတဲ့အရာဝတ္ထုဆိုတာဘာတစ်ခုမှမရှိပါလားဆိုတာယောဂီတို့လက်ခံလာတယ်တော့ဟုတ်လားမမြဲတဲ့အနိစ္စလက္ခဏာထင်ရှားမလာဘူးလားထင်ရှားလာတယ်ယောဂီတို့ဩဒီယုံနာတပါးကမမြဲတဲ့အနိစ္စပဲမမြဲတဲ့သဘောပဲလို့သိလာတဲ့အခါဒီမမြဲတဲ့ယုံနာတပါးကိုယောဂီတို့ဟာတတ်နှစ်သက်တဲ့စိတ်ရှိပါဦးမလားမရှိတော့ဘူးနော်ဒီယုံနာဟာမမြဲဘူးတစ်ချိန်လုံးဖြစ်တစ်ချိန်လုံးပြည့်တစ်ချိန်လုံးဖြစ်တစ်ချိန်လုံးချုပ်တစ်ချိန်လုံးမွေးတစ်ချိန်လုံးသေးအဲ့ဒါမြင်တော့ဩဒီမမြဲတဲ့ယုံနာလူချင်းနဲ့တတ်မြက်တဲ့စိတ်ဆိုတာအဲ့ဒီချင်းမရှိတော့ဘူးတော့ဟုတ်လားတခါတည်းမိုက်ပြီးသဘောပေါက်လားမသိဘူးမမြဲတဲ့ယုံနာကိုမမြဲမှန်သိတဲ့အခါအဲ့ဒီယုံနာနှစ်ပါးပေါ်မှာတတ်မြက်တဲ့တဏှာလောဘစိတ်ဟာအခက်ရတတော်တော်ကြကြကွာသွားတယ်တော့ဟုတ်လားအကျွင်းမပင်သန့်နိုင်အောင်တော့မှတော်တော်ကြကြပင်သန့်နိုင်သွားတယ်ဒါလို့မဟုတ်လားနားလည်ပြီနော်ယောဂီတို့အဲ့တော့သွားတဲ့အခိုက်အတန့်နဲ့ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့အခိုက်အတန့်နဲ့ဖြစ်သောယုံနာနှစ်ပါးကိုသိအောင်ရှုပါတဲ့ရှုနည်းရပြီနော်ယောဂီတို့ယောဂီတို့ခလေးဘဝကသာပြီးတော့ယခုယောဂီတို့ရောက်တဲ့အသက်အရွယ်ကြီးတနည်းမှမသွားတဲ့ရက်ဆိုတာမရှိခဲ့ဘူး။လမ်းမလျှောက်တဲ့ရက်ဆိုတာမရှိခဲ့ဘူး။ဖြားလို့နာလို့အိမ်ထဲမှာခွေအိတ်တဲ့ခါတော့ဒီလောက်ပဲရှိမယ်။
ဟုတ်ကလားတခါကြီးလေးခင်ဗျားတို့နေတိုင်းနေတိုင်းသွားကြတယ်မသွားတဲ့ရဲ့ကြည်လားမရှိပါဘူးခင်ဗျာမရှိဘူးခင်ဗျာအဲ့တော့မသွားတဲ့ရဲ့မရှိဘူးနေတိုင်းသွားကြတယ်ဈေးသွားတယ်ရုံးသွားတယ်တရားနာသွားတယ်တရားထိုင်သွားတယ်အလူတန်းသွားတယ်ဒါလို့မလိုက်ရုပ်ပဲအမြင့်မသွားတဲ့အခါမရှိဘူးအဲ့တော့ဒါပဲမဲတဲ့လူတွေဟာตวาดะไข่ตั้มมาဖြစ်တဲ့ยุคนะ2ปาကိုตวาดะไข่ตั้มมาဖြစ်တဲ့ยุคนะ2ปาကိုชุบပြီးတော့ตวาดะปุคคูอ่ะอิมตะแน่တယ်တဲ့မแน่ล่ะโยมครับငယ်ๆတွေကโยมတို့ตวาดะไข่ตั้มมาဖြစ်တဲ့ยุคนะ2ปาตวาดะไข่ตั้มมาဖြစ်တဲ့ยุคนะ2ปาကိုชุบပြီးတော့ตวาดะဒီထိယဟနာကြီးဖြစ်ကုန်ကြရောပဲဟုတ်လားယောဂီတို့ယဟနာမထေကြီးတွေယဟနာထေရီမာကြီးတွေဟုတ်လားတို့ဖြစ်ကြရောမယ်ဟုတ်လားတခါကြီးတွေခင်ဗျားတို့ကတတိလက်လို့ပြီးတော့သွားကြတော့သွားတဲ့အခိုက်အတန့်မှာခင်ဗျားတို့ကိလေသာတွေဝင်လာတယ်ဖြစ်လာတယ်ဒါလို့မဟုတ်လားသွားရင်းနဲ့ဒီလောဘစိတ်ဒေါသစိတ်မောဟစိတ်ဒီကိလေသာတွေမာမာနစိတ်အိတ္တမစ္စရိယစိတ်တွေဖြစ်လာတယ်ဘယ်လိုမို့လားနားလည်ပြီနော်ယုတ်ရသောပြားလက်တဲ့အချိန်ခါကာလတုန်းကယဟန်တော်တွေဆုံးမကြွတဲ့အခါကမ္မထာနှလုံးသွင်းပြီးတော့ဆုံးမကြွကြတယ်ဆုံးမကြွလို့တတိလွတ်ပြီးတော့ဆန္ဒကြွရင်းနဲ့ကိလေသာဝင်လာတယ်ဖြစ်လာတယ်ဆိုရင်အဲ့ဒီမကြီးကရှေ့ဆက်မကြွတော့ဘူးတဲ့ရလိုက်တယ်ခြေလမ်းရှေ့ဆက်မလန်းတော့ဒါလို့မလာရုပ်ပဲကိလေသာတွေဖြစ်လာတဲ့အခါရှေ့ဆက်မသွားဘဲနဲ့ချက်ချင်းရလိုက်တယ်တဲ့နားလည်ပြီနော်ရုပ်ပဲအဲ့ဒီကိလေသာတွေကိုချုပ်ငြိအောင်ရှုပြီးတော့မှဆွမ်းမှန်ထက်ကြွားတယ်အဲ့တော့ခြေဆုံးကကြွားတယ်မတည်းကကိလေသာတွေဖြစ်လို့မတ်တက်ရက်ပြီးတော့ဖြစ်ပေါ်တဲ့ကိလေသာတွေကိုချုပ်ငြိအောင်ရှုနေတာနောက်ကသံဃာတွေကတွေ့တော့ဩရှေ့ရကူတော့ကိလေသာတွေဖြစ်နေပြီကိလေသာတွေခြုံနေအောင်ရှုနေပြီဆိုတာသိတော့ရှင်သောကမထေရလည်းသူ့ကိုယ်သူဩငါဟာတတိလွတ်သွားတယ်နောက်ကသံဃာတွေကတော့ငါကိလေသာတွေဝင်တာဖြစ်တာသိနေပြီဆိုပြီးတော့တံဝေကပြင်းထန်စွာရတယ်တဲ့ဟုတ်လားယောဂီတို့တံဝေကပြင်းထန်စွာရပြီးတော့အဲ့ဒီကိလေသာကိုလင်းလင်းမြန်မြန်ချုပ်အောင်ရှုတယ်ကဲယောဂီတို့ရှင်းမှတ်ပြီးမကောင်းဘူးလားမှန်ပါဗျာယောဂီတို့ဈေးသွားတယ်ယုံသွားတယ်တမမဟုတ်မိမိတို့အတုမင်္ဂလာဘွဲသွားတယ်သွားရင်လည်းကိလေသာဖြစ်တယ်ဆိုရင်ရှေ့ဆက်မသွားမနဲ့ရလိုက်ဘယ်တော့မှရောက်မှာမဟုတ်ဟုတ်လားယောဂီတို့ရောက်မှာမလားယောဂီတို့မရဘူးကိလေသာကလည်းဖြစ်တယ်အဲ့တော့သွားတဲ့အခိုက်အတန့်မှာဖြစ်တဲ့ကိလေသာကိုသွားတဲ့အခိုက်အတန့်မှာခြုံငိမ့်အောင်ရှုရတယ်တဲ့။ရတဲ့အခိုက်အတန့်ထိုင်တဲ့အခိုက်အတန့်လဲလျောင်းတဲ့အခိုက်အတန့်မပူရဘူး။ဒါလို့မဟုတ်လားယုံကြည်လို့။သွားတဲ့အခိုက်အတန့်မှာဖြစ်တဲ့ကိလေသာကိုသွားတဲ့အခိုက်အတန့်မှာခြုံအောင်ရှုရမယ်။ဒါလို့မဟုတ်လားယုံကြည်လို့။နားလည်ပြီနော်။ရှုရမလားယုံကြည်လို့။ကျန်တဲ့ဣတိယဘုရတဲ့ထိုင်တဲ့လျောင်းတဲ့ဣတိယဘုများသို့မကူးစရာဘူးတဲ့ရှုမှတ်နေသောယောဂီတို့အခုယောဂီတို့ငယ်ငယ်တည်းကခင်ဗျားတို့တတိလက်လို့ပြီးတော့သွားကြတယ်တတိလက်လို့သွားတော့သွားရင်းနဲ့ကိလေသာတွေဝဲနာဖြစ်လာတယ်ဘယ်လိုမလားအဲ့သွားတဲ့အခိုက်အတန့်နဲ့ဖြစ်တဲ့ကိလေသာကခက်ရက်သေးအခိုက်အတန့်ဘူးသွားပြန်တယ်ဟုတ်မလားယောဂီတို့သာသွားတဲ့ရက်သေးအခိုက်အတန့်မှာဖြစ်တဲ့ကိလေသာကထိုင်သေးအခိုက်အတန့်တကဘူးသွားပြန်တယ်ဟုတ်မလားယောဂီတို့
သွားတဲ့ရက်သေးထိုက်သေးခိုက်တံမှာဖြစ်တဲ့ကိလေသာကလျောင်းတဲ့ခိုက်တံကူးသွားပြန်တယ်။ဣရိယာပုတ်၄ပါးလုံးဒီကိလေသာကကူးမသွားဘူးလား။ကူးသွားတယ်။အလုံးမခင်ဗျားတို့ယုံထွက်လို့မရတော့ဘူးတဲ့ဟုတ်ကလား။ဒါကြိုက်မှတဘောပေါက်လာမသိဘူး။အင်းအားကောင်းတဲ့ကုံတ္တဝါတွေထဲမှာရှင်ကြောင်ကြီးတွေအားကောင်းတယ်ဘယ်လိုမှလားရောက်ဘူးလေးလံနဲ့အရာဝတ္ထုလေးလံနဲ့သစ်သုံးကြီးတွေကိုဆန်းနိုင်တယ်ဆွဲနိုင်တယ်နားလည်ပြီးတော့အဲ့ဒီအားကောင်းတဲ့ရှင်ကြီးတွေဟာတဲ့တတိလွတ်ပြီးတော့ညှင်းလို့ဝါးလို့လေးတွေစားလို့တဲ့စိတ်ကြောင်ရှွံ့ညော်နေကိုမသိမကျင်ချင်းမိတဲ့အခါအဲ့ဒီအဲအားကောင်းတဲ့ခင်ကြီးတွေရှွံ့ညွန်တဲ့မှာတဖြည်းဖြည်းနှစ်သွားတယ်ဟုတ်ကလားယောက်သူတို့ခန္ဓာကိုယ်သူတို့ပြန်ပြီးတော့ဆဲမထုံနိုင်တော့ရုံးမထွက်နိုင်တော့ဟုတ်ကလားတခါကြီးသဘောပေါက်လားမသိဘူးအင်မတန်အားကောင်းတဲ့လေးလံတဲ့တစ်တောင်းကြီးတွေလေးလံတဲ့ပစ္စည်းတွေကိုထမ်းနိုင်ပိုးနိုင်တည်နိုင်တဲ့ခင်ကြီးတွေရှင်ညုံနဲ့နှစ်သွားတဲ့အခါသူတို့ခန္ဓာကိုယ်သူတို့ပြန်ပြီးတော့ဆွဲမထုံနိုင်ဘူးဟုတ်ကလားယောဂီသဘောပေါက်လားမသိဘူးအဲ့ဒီရှင်ညုံနဲ့မှနေပြီးတော့ဒီစင်ကြီးတွေဟာတည်သွားရကြတယ်နားလည်ပြီးတော့ကဲဦးဇင်းတို့ယောဂီသတော်စင်တို့ပြန်ပြီးတော့သုံးသပ်ကြည့်ပေါ်ယောဂီယခုယောဂီတို့တဏ္ဍာမှာကာယခွန်အားမိမိတို့ခွန်အားကြီးစုနေတယ်ဒါလို့မဟုတ်လားညာနာခွန်အားအသိဉာဏ်ပညာတွေနဲ့ပြည့်စုံကြတယ်ဟုတ်ကလားဒီကိစ္စမိုင်းဒီလူသားတွေခင်ဗျားတို့ကာယခွန်အားညာနာခွန်အားနှစ်ပန်းနဲ့မပြည့်စုံဘူးလားပြည့်စုံတယ်ခင်ဗျားတို့လက်ကပါဘုရောလူတက်လို့ရအောင်လုပ်နေကြတယ်ဒါလို့မဟုတ်လားသာလည်းပြီတော့လူတွေရောက်နေကြပြီကာယခွန်အားညာနာခွန်အားနဲ့မပြည့်စုံဘူးလားပြည့်စုံပါတော့ပြည့်စုံတယ်တော့တချို့ကဘာမှာအင်မတန်တော်တဲ့ဉာဏ်ပညာထက်တဲ့ပုဂ္ဂိုလ်တွေဒါလို့မဟုတ်လားယောခွန်အားကလည်းကောင်းတဲ့ပုဂ္ဂိုလ်တွေခင်ဗျားတို့မတွေ့ဘူးလားတချို့ဦးဇင်းတို့မြန်မာနိုင်ငံမှာပညာတတ်ပုဂ္ဂိုလ်ကြီးတွေกายะขออานันทะขออานะปี้สงญาติตะลุหมดล่ะดาบิเม้เนี่ยโยคีโยติชั่วหน่อเนตูเรรูปายุตัตตายุขันธายุรัตตายุพุทธบายุดีอายุงาบะกามกุงเตยาธีหุตอชั่วหน่อเนมาเนตวาจะติเนဟုတ်กะล่ะโยคีဒီကာယကောအညာနာကောကောင်းတဲ့ပုဂ္ဂိုလ်ကြီးတွေတတိလွတ်သွားတဲ့အခါဒါလို့မဟုတ်လားအာဒီသွားရင်းနဲ့ရုပ်ပရမတ္ထနံပရမတ္ထကိုမရှုနိုင်တဲ့အခါအာယုဘဘကမ္မကုံတရားဒီဟုသောရှွံ့ညွန်ထဲမှာဘာဖြစ်သွားလဲနှစ်သွားတယ်ရုပ်တို့ဆွဲထုတ်လို့မရတော့ဘူးဒါလို့မဟုတ်လားအာတကြောအဲ့အပြင်တတော်ကြီးနေပြီမျက်စိလဲမုံခါလဲကိုင်းဒါလို့မလိုက်ဘူးချက်ပင်ကလဲဖြူးနေပြီမျက်မှန်လေးနဲ့ဟုတ်လားမမြင်ရရင်မျက်မှန်လေးနဲ့တက်ကြည့်ဆုံးရှိသေးတယ်ဒါလို့မလားဒီရူပယုံလေးတွေကိုဟုတ်လားတခါကြီးငါကနောက်ဆုံးချိန်ရောက်ပြီဘာငါဥစားပြကြပါငါမင်းတို့တဲ့တတန်းရအရင်ပြရမယ်ဟုတ်လားယောက်ျားတို့ငါဥစားပြရပါဘွာကလေးတို့ငါမျက်စိမွဲတယ်ကြည့်ရကြည့်ပြရတယ်ဟုတ်လားယောက်ျားတို့နားလည်ပြီတော့ဒီရူပယုံတိဟုသောရှင်ညုံနဲ့နေမသွားဘူးလားဆွဲထုတ်လို့မရဘူးအိမ်မှာဒီဘွေကသုံးလုံးလောက်ထားတယ်ဟုတ်ကြီးဟိုဘက်တလုံးပြောင်းကြည့်လိုက်ဒီဘက်တလုံးပြောင်းကြည့်လိုက်ဘယ်လိုမို့လားဒီရူပယုံတိဟုသောရှင်ညွန်တဲ့ကယောဂီတွေဆွဲထုတ်လို့မရဘူးနော်ဟုတ်လားနှစ်သွားတယ်ဒါိုင်းนี่သဘောပေါက်လားမသိဘူးကာယခွန်အားဉာဏ်ခွန်အားနဲ့ပြည့်စုံတယ်
ဒါပေမဲ့တဲ့တတိလွတ်ပြီးတော့ဝါးလို့မျက်လို့လေးတွေသွားစားတယ်ဆင်းလို့တတိလွတ်တဲ့ဆင်းလို့ဖြစ်သွားတယ်ဘယ်လိုမလားမှန်ပါဗျာတတိလွတ်တဲ့ဆင်းကရှွံ့ညွန်နဲ့နစ်သွားတယ်လို့ဒီအာယုံငါးပါးကာမဂုဏ်တရားပြုသောရှွံ့ညွန်နဲ့နစ်သွားတယ်တဲ့ဆွဲထုတ်လို့မရတော့ဟုတ်လားခင်ဗျာအိမ်လေးတစ်လုံးသောဒီလေအဖိုးကြီးအဖွားကြီးဖြစ်စီတယ်ဟောခင်ဗျားတို့ကတသက်လုံးနေသွားရတာဘလို့မှဆွဲထုတ်လို့မရဘူးဘုန်းကြီးကြောင့်လာခဲ့ပါဦးဘုန်းကြီးဝတ်ပါဦးဆိုရင်မရဘူးဟုတ်လားတခါကြီးခင်ဗျားတို့အများဆုံးဒီတပတ်ပေါ်တလို့မလားဟုတ်လားတခါကြီးအမှားကခင်ဗျားတို့စဉ်းစားကြည့်ဒီကမာကြီးတွေကြင်ကြည့်ဦးမပြောကြဘူးမဟုတ်တယ်လို့ပြောတာအဲ့တော့သွားတဲ့အခိုက်အတန့်နဲ့ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့အခိုက်အတန့်နဲ့ဖြစ်သောယုံနာနှစ်ပါးကိုရှုမှတ်ရမယ်တဲ့ဘယ်လိုမှလားယောဂီတို့နားလည်ပြီနော်အဲ့တော့ယောဂီတို့တကူစဉ်းစားကြည့်ရမယ်ဒီလောဘဒေါသမောဟစတဲ့ကိလေသာတွေကဟိုရှိရှိတုန်းကမိမိခန္ဓာကိုယ်မှာဖြစ်နေသလားဖြစ်နေသလားဒါမှမဟုတ်လောလောဆယ်ဒီအာယုန်နဲ့တွဲဆုံလို့ဒီကိလေသာတွေကဖြစ်လာသလားဆိုတာခင်ဗျားတို့စဉ်းစားဖို့မပေါင်းလားဒီလောဘဒေါသမောဟစတဲ့ကိလေသာတွေဟိုရှိရှိတဲ့ကဒီခန္ဓာကိုယ်ထဲမှာတည်ပြီးတော့ဖြစ်နေတာလားသမမဟောမိမိတို့ဟာပြညာအာယုံနမိတ်ကိုအာယောနိသောမနတိကာသာနှလုံးသွင်းမှတ်ပြီးတော့ကြီးရှုမိလို့ဒီကိလေသာတွေကအာယောနိသောမနတိကာရကြောင့်ကြီးစေအခိုက်အတန့်မှဖြစ်လာတာလားဆိုတာခင်ဗျားတို့ကစဉ်းစားဖို့မကောင်းဘူးလားအဲ့တော့ဒီကိလေသာတွေကစောစောတည်းကခန္ဓာကိုယ်ထဲမှာကျိုဖြစ်တာမျိုးဟုတ်ကလားမဟုတ်ဘူးဒီသွားတဲ့ခိုက်တမှာမိမိတို့လမ်းမှာအမျိုးသားနှမိတ်အမျိုးသမီးနှမိတ်တွေ့တယ်ဆိုကြပါသေးတွေ့တဲ့ကမိမိတို့ကဒီသွားတဲ့ခိုက်တမှာဖြစ်တဲ့ယုံနာနှစ်ပါးကိုသွားတဲ့ခိုက်တမှာဖြစ်တဲ့ယုံနာနှစ်ပါးကိုရှုမသွားတော့အမျိုးသားပညာအမျိုးသမီးပညာပညာအာယုံပေါ်မှာစိတ်ရောက်သွားတယ်ဒါလို့မဟုတ်လားဟုတ်လားတခါကြီးတည်းမိုက်ကြီးပညာအာယုံပေါ်မှာမိမိတို့စိတ်ကရောက်သွားတယ်ပညာကမိမိတို့ကိုလွှမ်းမိုးသွားတယ်ဒါလို့မဟုတ်လားလွှမ်းမိုးသွားတော့မိမိတို့ကအမျိုးသားနှမိတ်အမျိုးသမီးနှမိတ်ကိုနှလုံးသွင်းမှကြီးရှုမိတဲ့အတွက်ကြောင့်လောဘစိတ်ဖြစ်လာတယ်ဒေါသစိတ်ဖြစ်လာတယ်မောဟမမာနစိတ်ဖြစ်လာတယ်ဘယ်လိုမလားဟုတ်လားတခါကြီးဟုတ်ပါဗျာစဉ်းစားကြည့်တော့အဲ့တော့အဲ့ဒီပညာကိုနှလုံးမသွင်းမဲနဲ့သွားတဲ့အခိုက်အတန့်မှာဖြစ်တဲ့ယုံနာနှစ်ပါးကိုသွားတဲ့အခိုက်အတန့်မှာဖြစ်တဲ့ယုံနာနှစ်ပါးလို့မိမိခန္ဓာကိုယ်လည်းရှုပြီးတော့သွားရမယ်ဘယ်လိုမလားနားလည်ပြီနော်တခြားပုဂ္ဂိုလ်တို့ရဲ့ခန္ဓာကိုယ်ကိုလည်းသွားတဲ့ခိုက်တန်းနဲ့ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့ခိုက်တန်းနဲ့ဖြစ်သောယုံနာနှစ်ပါးကိုရှုသွားရတယ်ဒါလို့မဟုတ်လားမိမိခန္ဓာကိုယ်လည်းယုံနာနှစ်ပါးကိုရှုလို့ရသွားတယ်အခြားအမျိုးသားအမျိုးသမီးတို့ခန္ဓာကိုယ်ကိုလည်းယုံနာနှစ်ပါးကိုရှုလို့ရသွားတယ်ဒါလို့မဟုတ်လားမိမိတို့ခန္ဓာကိုယ်မှာရှိတဲ့ယုံနာနှစ်ပါးကိုလည်းဖြစ်ချင်းပြည့်ချင်းမြင်အောင်ရှုလို့ရသွားတယ်အမျိုးသားအမျိုးသမီးတွေတခြားအမျိုးသားအမျိုးသမီးတွေတန်တမာရှိတယ်ယုံနာနှစ်ပါးကိုလည်းဖြစ်ချင်းပြချင်းမြင်အောင်ရှုလို့ရပါတယ်ရသောသောယောဂီတို့သောသောကလောဘစိတ်ဒေါသစိတ်မောဟစိတ်ဒီအကုသိုလ်တရားတွေဖြစ်ခွင့်ရှိပါဦးမလားမဖြစ်တော့ဘူးနော်ယောဂီတို့သဘောပေါက်လားမသိဘူးအဲ့တော့သွားခြင်းနဲ့ဒီသွားတဲ့အခိုက်အတန့်မှာဖြစ်တဲ့ယုံနာနှစ်ပါးကို
ตัวเด็กใครแต่มาที่เดียวนั่นนะบาลูชิวตัวเองแต่ยังอาตุบิดาพิมพ์มาตัวละพิมพ์มาเรียนน้อยโยกิดูตบมือลำดีกูเจอโน่สกายดาวอยู่มาพงศ์นี่ตบมือดีเพราะเราเจอเรามาเก่าหมู่บ่ไอ้ที่พวกนี้อ่ะยมเสียเองอ่ะอิมตันปี้สงเนี่ยตัดไปเลยตัดไปแล้วไอ้ที่พวกนี้ซ้องอ่ะจั่วเลยสวยอเมือตะมี้เนี่ยวันจี้ยาเลยที่พวกนี้กูตาเลยเนาะยอกอยู่วันจี้တော့ซ้องนี่แหละอ้ายี้ล้องญาเลยเจ้ามาเลยเว้ยไอ้นี่เชิญรอเจ้าหมู่อมิวตะมี้เนี่ยอมยาต้องลาพี่รอสู้จะตั้งญาติขึ้นเชิญรอเนี่ยนี่ได้ซ้อมกันจั่วเลยอายุก็ง้องบ่25เนี่ยอายุแล้วซ้อมกันจั่วတော့ဒီสไกลตองมานี่พี่รอสไกลอยู่เด้อกูซ้อมกันจั่วเลยซ้อมกันจั่วတော့อมิวตะมี้เดียวกาก้านี่ชื่ออ่ะใต้ยัดพี่รอพ่อนี่ก็ก้าหมดตีนพี่รอคู่ถั่วพี่แล้วแล้วพี่รอไอ้นี่อหมูด้วยชื่อได้ทีนี้เนี่ยสกมัยนี่ตบป้องล่ะมะนี่ช่างกันตั้วยินบาได้เลยงะติดล่ะช่างกันตั้วยินงะติดแล้วพี่รอโยคีดูเออตะแกชื่ออ่ะเนาะหุล่ะไอ้นี่พ่อนี่พุทธนี่ชื่อได้เค้าเนี่ยรู้ကိုယ်တိုင်သခိုင်းတော်မှာရှိသေးတယ်ဘုဒ္ဓတော်ကမဟာမြင်ကြွလာတယ်အဲ့တော့ကားပေါ်တင်ပြီးတော့တက္ကမကမောင်းဖက်ပြီးကျန်ရပါမောင်းဘုန်းကြီးကိုကားပေါ်တင်ပြီးခိုးရတယ်နော်တက္ကမတွေကျန်တဲ့တက္ကာတွေအများကြီးကြည့်တယ်အဲ့တော့သွားတဲ့ခိုက်တက်မှာဖြစ်တဲ့ယုံနာနှစ်ပါးကိုသွားတဲ့ခိုက်တက်မှာဖြစ်တဲ့ယုံနာနှစ်ပါးကိုရှုမသွားဘူးဆိုရင်သွားရင်းနဲ့ကိလေသာတွေဝင်လာတယ်ဖြစ်လာတယ်ဒါလို့မဟုတ်လားယောဂီတို့နားလည်ပြီနော်အဲ့တော့ကိလေသာတွေဝင်လာတော့ဒီကိလေသာတွေကသွားတဲ့ခိုက်တက်ကနေပြီးတော့ရက်သေးခိုက်တက်กู้ตัวเลยยัดแท้ไข่ตันก็นี่ถ่ายแท้ไข่ตันถ่ายแท้ไข่ตันก็นี่เปลี่ยนแท้ไข่ตันกู้ตัวเลยอิริยาบถ4บาลงกิเลสมีดิอลองขันได้จะรู้มั้ยล่ะโยมชูไอ้ไม่เปล่าล่ะรู้ซ้าลงไม่ได้ล่ะรู้ผิดมะล่ะล่ะโยมครับครับไกลเดิมไปนี่ผิดมะล่ะล่ะผิดล่ะเนาะคุณน่ะครับที่กิเลสอกุมีดิลองยินลองตลอดหนูดิชิ้นแย่ทุกข์ไม่ผิดปุล่ะအဲ့တော့ကိလေသာအပူမီးတွေအလောင်းမခံရအောင်ဆင်းရဲဒုက္ခမဖြစ်ရအောင်သွားတဲ့အခိုက်အတန့်၌ဖြစ်သောယုံနာနှစ်ပါးကိုသွားတဲ့အခိုက်အတန့်၌ဖြစ်သောယုံနာနှစ်ပါးကိုရှုသွားဖို့မကောင်းဘူးလားမှန်ပါဗျာပိဿံလည်းမကုန်ဒါဒီမှာကုန်မှမလားမကုန်ပါဘူးပိဿံကုန်ရင်လည်းဒါလုံးနဲ့မလုံးနဲ့စဉ်းစားရအောင်မယ်ဟုတ်ကလားခုပိဿံကုန်ဝင်လားယောဂီကြည့်သွားတဲ့ခိုက်တန်းနဲ့ဖြစ်တော့ယုံနာနှစ်ပါးကိုသွားတဲ့ခိုက်တန်းနဲ့ဖြစ်တော့ယုံနာနှစ်ပါးကိုဒီယုံပရမတ္တနံပရမတ္တကိုမြင်အောင်ရှုသွားရင်အဲ့ဒီပုဒ်တို့ကဘလဝအာကောင်းတဲ့ပုဒ်တို့လို့ခေါ်တယ်အာကြီးတဲ့ပုဒ်တို့လို့ခေါ်တယ်နားလည်ပြီနော်မိမိတို့ဘဝအဆက်သက်ကပြုလုပ်ခဲ့တယ်အဘုဒ္ဓသင်္ခါရတွေကိုအကျိုးပေးခွင့်မရအောင်ရှင်းပြနိုင်တယ်ဒါလို့မလားယုတ်နားလည်ပြီနော်ယခုဘဝမှာပဲမိမိတို့ဝိပဿနာဉာဏ်မဉာဏ်ပူဉာဏ်နေရအောင်စောင့်ရှောက်နိုင်တယ်ဒါလို့မလားသဘောမဟုတ်လားမသိယောဂီအဲ့တော့အဲ့ဒီအလုပ်ကိုလုပ်ဖို့မကောင်းဘူးလားယုတ်ပိုက်ဆံလည်းမကုန်ဘူးဒီကုတော့အားကောင်းတယ်ဒါလို့မလားဒါနကောင်းမှုသီလကောင်းမှုတွေပို့ပြီးတော့အာမကောင်းဘူးလား
ไอ้อาก้องเนี่ยก้องหมู่กุตุกูเค้าไม่รู้นิดๆนิดๆลุกก็ไม่ก้องล่ะก้องแน่เนาะไอ้เราตั้วได้ไข่ตั้นเนี่ยผิดต่อยุคนันตปากูตั้วได้ไข่ตั้นเนี่ยผิดต่อยุคนันตปาโหลตีออกชื่อว่ามั้ยเนาะหุล่ะไอ้เราดูฤกบ้ามาชื่อเนี่ยหลุตาฤหาตั้วได้ไข่ตั้นเนี่ยผิดต่อยุคนันตปากูตั้วได้ไข่ตั้นเนี่ยผิดต่อยุคนันตปาโหลชื่อไม่ตั้วတော့တယ်လူတွေตั้วရင်းเนี่ยတယောက်နဲ့တယောက်ခိုင်ရံသောတာဖြစ်ကြတယ်ဘယ်လိုမို့လားယောဂီငင်းခုံကြတယ်ဆဲဆူကြတယ်တယောက်နဲ့တယောက်ရိုက်ကြနှက်ကြတက်ကြဖြတ်ကြတယ်ဘယ်လိုမို့လားယောဂီตั้วရင်းเนี่ยဒီကိလေသာတွေပွားမလာဘူးလားယောဂီသေချာစဉ်းစားကြည့်တော့ခင်ဗျားတို့ကဘာမှာရှိတဲ့လူတွေကိုခင်ဗျားတို့အာယုံပြုကြည့်ပါဦးလူပေါင်းတန်းပေါင်း 9,000 ကျော်လောက်ရှိတယ်ตั้วได้ไข่ตั้นเนี่ยဖြစ်တော့ยุคนันตปาကိုตั้วได้ไข่ตั้นเนี่ยဖြစ်တော့ยุคนันตปาကိုตีအောင်ชุบตั้วได้ปุ๊บกว่าเน้แม่เนาะหล่ะไอ้เรากบามาชื่อได้หนูนี่เตียวเนี่ยเตียวยันขึ้นจ๋าเลยงิ้งกုံจ๋าเลยย้ายจ๋าแหน่จ๋าตัดจ๋าဖြတ်จ๋าเลยไอ้ตาเมษริยะสิทธิ์ဖြစ်จ๋าเลยเดี๋ยวหมดล่ะน้าเลยพี่เนาะအဲ့တော့ဒီယုံနာတပါကိုမြင်အောင်ရှုသွားရင်ဩငါတဏ္ဍာမလည်းယုံနာတပါသူတော်ဘာတွေတဏ္ဍာမလည်းယုံနာတပါဒီယုံနာတပါသွားတယ်မြင်အောင်ရှုသွားတယ်ဒီလောဘဒေါသမောဟစတဲ့ကိလေသာတွေဖြစ်ပါမလားမဖြစ်ဘူးเนาะတရားနဲ့တရားမြင်ခုံတာခဲရံဒေါသဖြစ်တာလာပါမလားယောဂီမလာဘူးယောဂီတို့သဘောပေါက်လားမသိဘူးကိလေသာတွေငြိမ်းမသွားဘူးလားငြိမ့်သွားတယ်တော့နောက်ဦးဇင်းတို့ထိတော်ဝါထိတော်မိတိပါသနာတိရက်သေးခိုက်တတ်နဲ့ဖြစ်သောယုံနာနှစ်ပါးကိုရက်သေးခိုက်တတ်နဲ့ဖြစ်သောယုံနာနှစ်ပါးကိုတည်အောင်ရှုရမယ်တဲ့ကဲယောဂီတို့လမ်းလျောက်တာတော်လေးကြာသွားတဲ့အခါခြေတော့ညောင်းတဲ့အခါလူတွေရက်ကြတယ်ဘယ်လိုမလားခဏရက်ကြအောင်လို့ဟေးခဏနားကြအောင်လို့ဘယ်လိုမလားတခါတခါယောဂီတို့ကာပွဲတစ်ပင်ကြီးကြီးတဲ့အခါမတက်ရကြီးကြတယ်ဘယ်လိုမလားယောဂီတို့မတက်ရပြီးတော့မမြင်ရရင်ခင်ဗျားတို့ခြေပြား၆ကြီးတယ်ဟုတ်တယ်မလားယောဂီတို့ရှိရလူတွေထိုင်ခိုင်းတယ်ဟုတ်ကလားဒီကိစ္စမှာစဉ်းစားကြည့်တော့ငငယ်တော့ခင်ဗျားတို့ကာဖွဲတပင်တွေကြီးခဲ့တယ်မို့လားမတက်ရပြီမဲတချို့တညာလုံးမတက်ရညောင်းနေမရှိတရားထိုင်တဲ့အခါကညောင်းတာမဲတရားထိုင်ရတော့တဏှာယူမလေးအမလေးနဲ့ဟုတ်လားပွဲကြည့်ရတော့ခင်ဗျားတို့လင်းအောင်ထိုင်တယ်လင်းအောင်ရက်တယ်ဘယ်လိုမို့လားခင်ဗျားကိုယ်တော့ကတကယ်ကြီးခင်ဗျားတို့မဟုတ်တယ်လို့ပဲမှားလို့လားမကြည့်တယ်လို့ပွဲမကြည့်တယ်လို့အဲ့ဒါပွဲကြီးရဲ့တရားလုံးထိုင်ကြည့်မဲငိုက်တယ်မရှိဘူးမျက်လုံးကအစွန်းမျက်လုံးကိုပြူးထွက်တယ်အစွန်းလုံးမျက်လုံးကိုပြူးထွက်တယ်ဟုတ်တယ်မလားတကယ်ကြီးပါအဲ့တော့ရက်သေးခိုက်တတ်မှဖြစ်တဲ့ယုံနာနှစ်ပါးကိုရက်သေးခိုက်တတ်မှဖြစ်တဲ့ယုံနာနှစ်ပါးလို့သိအောင်ရှုရမယ်တဲ့။နားလည်ပြီနော်။ပထမရက်ချင်တဲ့စိတ်ကလေးဖြစ်တယ်။ပထမရက်ချင်တဲ့စိတ်ကလေးကနံတရားလို့ခေါ်တယ်။ဘာလို့ခေါ်လဲ?နံတရား။ရက်ချင်တဲ့စိတ်ကလေးကြောင့်တဲ့စေတသက်ဝါယောတ္တစေတသက်ဝါယောယုတ်တိတကောလုံးပြန့်နှံ့သွားတယ်။ဝိညာဉ်ယုတ်ပြန့်နှံ့သွားတယ်။ယုံနာနှစ်ပါးဥဆောင်တဲ့အခါရတဲ့ပုံပန်းတန်တန်လေးတစ်ခုထည့်လာတယ်ဘယ်လိုမို့လားယောဂီအဲ့တော့ရခြင်းတဲ့စိတ်ကလေးကနန္တရားရတဲ့ပုံပန်းတန်တန်ကယုတ်တရားအဲ့တော့ယုံနာနှစ်ပါးပဲရှိတယ်ဆိုတဲ့အတိလေးဖြစ်ရမယ်ဘယ်လိုမို့လားယောဂီနားလည်ပြီနော်အဲ့တော့ဒီယုံနာနှစ်ပါးကလည်းမျက်စိတမိတ်လျှော့တဲ့ပြည့်အတွဲမှာကလေးပေါင်းများစွာဖြစ်ပြီးတော့ကလေးပေါင်းများစွာပြည့်တယ်ဒါလို့မဟုတ်လားအဲ့တော့ဒီကလေးပေါင်းများစွာဖြစ်ပြီးတော့ကလေးပေါင်းများစွာပြည့်နေတာကိုမြင်အောင်ဘယ်လိုရှုမလဲ
ကြောင်ရည်တို့ရှင်မန်ဒီလိုလိမ့်မယ်ထင်တယ်နော်ဟုတ်လားအခုယောဂီတို့၄ရက်တိုင်တိုင်တမာတိစိတ်ကပြည့်စုံစွာကျင့်သုံးခဲ့ကြတယ်ဇလုံးမလားယောဂီအာနာပါနကမ္မဋ္ဌာန်းကိုရှုမှတ်ပြီးတော့တမာတိစိတ်ကပြည့်စုံအောင်တမထကမ္မဋ္ဌာန်းကို၄ရက်အားထုတ်ခဲ့ကြတယ်အဲ့တော့တမာရီသိက္ခာတွေကမိမိတို့အထိုးထိပ်ရောက်သွားပြီဆိုခဲ့ရင်ဒီမျက်စိတမိတ်တရားတစ်ပြည့်အတွင်းမှာဖြစ်ပြီးတော့ချုပ်နေတယ်ဂရေကောင်းမြတ်စွာဖြစ်ပြီးတော့ချုပ်နေတယ်ဒီယုံနံတွေကိုယောဂီတို့ရှုလို့ရလာတယ်နားလည်ပြီနော်ဥပမာယောဂီတို့တစ်ခုပြောပြပါမယ်မိမိတို့ကဒီအာနာပါနကမ္မထံအားထုတ်ရင်းနဲ့ပထမသာဒုတိယသာတတိယသာတတုတ္တသာဒီသာအခင်းနေရပြီရောက်ပြီဆိုရပါလို့ရင်ရောက်တဲ့အခါဒီတတုတ္တသာအခင်းရောက်တဲ့အခါမိမိတို့တမာရီကအထုတ်ထိရောက်သွားတယ်သမารိအထုတ်ထိရောက်သွားတော့ဉာဏ်ပညာတွေကလည်းအထုတ်ထိရောက်သွားတယ်။နားလည်ပြီနော်ယောဂီ။ခန္ဓာကိုယ်ကလည်းတစ်ခုလုံးမိအရာအထောင်ထွန်းညှိထားတယ်လို့တစ်ခုလုံးလင်းထိန်သွားတယ်။နားလည်ပြီနော်ယောဂီ။လင်းထိန်သွားတော့အဲ့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ယုတ်ကလလေးတွေခန္ဓာကိုယ်ထဲမှာရှိတဲ့ဝေဒနာလေးတွေခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ခန္ဓာကိုယ်ထဲမှာရှိတဲ့ဓမ္မတွေအသေးစိတ်အသေးစိတ်ချက်တာချုပ်တာမြင်လာတယ်ရှုလို့ရလာတယ်နားလည်ပြီနော်ယောဂီအဲ့တော့ရှုလို့ရလာတော့ဒီယုတ်ကလတွေကယုတ်တရားပေါ့ဒီယုတ်ကလလေးတွေအချိန်ပေါင်းများစွာဖြစ်ပြီးတော့အချိန်ပေါင်းများစွာချုပ်နေတာကိုမိမိတို့ကဒီလိုအချားလေးနဲ့ထောင်းပြီးတော့တစ်ခုချင်းတစ်ခုချင်းရှုမှတ်နိုင်တယ်လို့ရှုလို့ရလာတယ်။နားလည်ပြီနော်ယောဂီတို့။အဲတော့ဒီယုတ်ကလတ်တွေမြန်ရင်မြန်သလောက်ဒီတမာတိဉာဏ်တတိတမာတိပညာကအမိလိုက်နိုင်သွားတယ်။နားလည်ပြီနော်ယောဂီတို့။တတိသမารိပညာအမိလိုက်နိုင်သွားတော့ဒီမျက်စိတမိတ်၂ရက်တပြည့်အတွင်းမှာဖြစ်ကြုံနေတဲ့ဝေဒနာတွေယုတ်ကလတွေရှုမှတ်တဲ့စိတ်တွေဖြစ်တာချုပ်တာအမိလိုက်ပြီးတော့ရှုလို့ရလာတယ်နားလည်ပြီနော်အဲ့တော့ဒီရက်သေးခိုက်တမှာဖြစ်တဲ့ယုံဏနှပါကိုရက်သေးခိုက်တမှာဖြစ်တဲ့ယုံဏနှပါလို့မြေအောင်ရှုရင်းနဲ့ဒီယုတ်တန်ပါရဲ့ဖြစ်ချင်းသဘောပြစ်ချင်းသဘောဖြစ်ချင်းပြစ်ချင်းသဘောတွေမြင်လာတယ်။နားလည်ပြီနော်ယောဂီ။အဲ့တော့ဖြစ်ချင်းသဘောပြစ်ချင်းသဘောဖြစ်ချင်းပြစ်ချင်းသဘောတွေတစ်ချိန်လုံးမြင်လာတော့ဩဒီရက်တဲ့ဣရိယာပုတ်ပါလေ။ခန္ဓာကိုယ်ထဲမှာမြဲတဲ့ဝိညာဉ်ကောင်လိပ်ပြာကောင်ငါသူတစ်ပါးဆိုတာမရှိဘူး။အမျိုးသားအမျိုးသမီးဆိုတာမရှိဘူး။ယုံနာနှစ်ပါးပဲရှိတယ်ဆိုတဲ့အသည့်ဖြစ်လာတယ်။ဒါလည်းပြီနော်ယောဂီတို့။သဘောပေါက်လားမသိဘူး။အဲ့တော့ရက်သေးခိုက်တတ်မှဖြစ်တဲ့ယုံနာနှစ်ပါးကိုရက်သေးခိုက်တတ်မှဖြစ်တဲ့ယုံနာနှစ်ပါးလို့ယောဂီတို့ရှုမှတ်နိုင်ရင်ရက်ချင်းနဲ့ကမ္မထာအားထုတ်ပြီးသားဖြစ်မသွားဘူးလား။ဖြစ်သွားပါဗျာ။ဒါကြိုက်တဲ့မိုင်းတွေရှုမှတ်ဖို့ကောင်းတယ်နော်ဟုတ်လား။မှန်ပါဗျာ။အဲ့တော့ယုံနာနှစ်ပါးကိုအာယုံပြုပြီးတော့ရရတယ်ရပြီးတော့ဒီယုံနာနှစ်ပါးရဲ့ဖြစ်ချင်းပြစ်ချင်းကိုမြင်အောင်ရှုရတယ်မိမိခန္ဓာကိုရှုပြီးရင်တခြားအမျိုးသားအမျိုးသမီးတွေခန္ဓာကိုယ်ကိုလည်းယုံနာနှစ်ပါးမြင်အောင်ရှုရတယ်ဖြစ်ချင်းပြစ်ချင်းမြင်အောင်ရှုရတယ်အဲ့လိုရှုမှရင်မိမိတို့တဏ္ဍာမှာလောဘဒေါသမောဟစတဲ့ကိလေသာတွေဝင်ခွင့်ဖြစ်ခွင့်မရှိတော့ဘူးနားလည်ပြီနော်တစ်ချိန်လုံးဒီကိလေသာတွေကချုပ်ငိမ့်သွားတယ်သဘောပေါက်လားမသိဘူးတခိုင်းကမိုင်းနေနားလည်လား
နားလည်းနေတော့အဲ့တော့ရံသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါကိုရံသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါကိုတိအောင်ရှုပါတဲ့ရှုတတ်ပြီလားယောဂီမိမိခန္ဓာကိုယ်ရက်တဲ့အခါပထမရှိဘူးဆိုတာယက်ခြင်းနဲ့စိတ်ဖြစ်တယ်ယက်ခြင်းနဲ့စိတ်ကနန္တရားယက်တဲ့ပုံပန်းတဏ္ဍာလေးကယုတ်တရားဒီယုံနာနှပါရှိတယ်ဒီယုံနာနှပါကလည်းမျက်စိတမိတ်တရားတစ်ပြည့်အတွင်းမှာဂရေပေါင်းများစွာဖြစ်ပြီးတော့ဂရေပေါင်းများစွာပြည့်တယ်ဂရေပေါင်းများစွာဖြစ်ပြီးတော့ဂရေပေါင်းများစွာချုပ်တယ်နားလည်ပြီနော်မိမိခန္ဓာကိုရှုပြီးတဲ့အခါဗဟိတသူတော်ဘာတွေခန္ဓာကိုရှုကြည့်ရတယ်နားလည်ပြီနော်သူတော်ဘာတွေယက်နေတာတွေ့ရင်အော်သူတော်ဘာတွေတဏ္ဍာမှာလေယက်ခြင်းနဲ့စိတ်ကလေးရှိဦးစွာဖြစ်တယ်ရက်ခြင်းနဲ့စိတ်ကလေးကြောင့်ရက်တဲ့ပုံပန်းတဏ္ဍာတစ်ခုဖြစ်တယ်။ဒီယုံနာနှစ်ပါးပဲရက်တယ်ဒါလို့မဟုတ်လားယောဂီ။ငါသူတစ်ပါးယောက်ျားမိန်းမအမျိုးသားအမျိုးသမီးရက်တာမဟုတ်ဘူး။ယုံနာနှစ်ပါးပဲရက်နေတယ်။ဒီယုံနာနှစ်ပါးကလည်းမျက်စိတစ်မိတ်တရားတစ်ပြည့်အတွင်းမှာခရီးပေါင်းများစွာဖြစ်ပြီးခရီးပေါင်းများစွာပြည့်တယ်။မြင်အောင်ရှုရမှာတော့ဟုတ်လား။တခါမိမိခန္ဓာကိုယ်နဲ့သူတစ်ပါးခန္ဓာကိုပေါင်းပြီးတော့တပြေးတည်းတသားတည်းဖြစ်အောင်ပေါင်းပြီးတော့ဒီယုံနာနှပါကိုမြင်အောင်ရှုရတယ်ယုံနာနှပါဖြစ်ချင်းပြည့်ချင်းကိုမြင်အောင်ရှုရတယ်အဲ့လိုရှုမှတ်လိုက်ရင်မိမိတို့တဏ္ဍမှာတတ္တတင်ညာအတ္တတင်ညာပွာသွားတယ်ဒါလို့မဟုတ်လားယောဂနားလည်ပြီနော်တတ္တတင်ညာဆိုတာကအမျိုးသားအမျိုးသမီးနမိတ်ကိုယူပြီးတော့တတ္တဝါလို့အမှတ်တင်ညာရှိတယ်ဒါလို့မဟုတ်လားယောဂအတ္တတင်ညာဆိုတာကမိမိခန္ဓာကိုယ်ထဲမှာအတ္တဆိုတာရှိတယ်ဝိညာဉ်ကောင်လက်ပြကောင်ဆိုတာရှိတယ်ငါဆိုတာရှိတယ်အဲ့အတ္တတင်ညာဖြစ်တယ်နော်ဟုတ်လားယောဂီတို့သဘောပေါက်လားမသိဘူးအဲ့အတ္တတင်ညာခွာလို့ရအောင်ဆိုတာကသွားတဲ့ခိုက်တ္တနဲ့ဖြစ်သောယုံနာနှပါကိုသွားတဲ့အခိုက်တ္တနဲ့ဖြစ်သောယုံနာနှပါကိုတိအောင်ရှုရမယ်နော်ဟုတ်လားမှန်ပါဗျာရသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါကိုရသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါလို့တိအောင်ရှုရမယ်။ထိုင်သေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါကိုထိုင်သေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါလို့တိအောင်ရှုရမယ်။လျှောင်းသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါကိုလျှောင်းသေးခိုက်တ္တမှာဖြစ်တဲ့ယုံနာနှပါလို့တိအောင်ရှုရမယ်နော်ဟုတ်လား။ယောယောငယ်ငယ်တုန်းကယုတ်သေးတွေပါလေကြည်ဘူးကြတာယုတ်သေးယုတ်သေးပါလေကြည်ဘူးလေနော်ယုတ်သေးယုတ်သေးတွေကတစ်သားဖြင့်ထုလုပ်ထားတယ်ဟုတ်ကလားယုတ်သေးတစ်သားဖြင့်ထုလုပ်ထားတဲ့ယုတ်သေးယုတ်ကလေးကဥကောင်းအသွင်တဏ္ဍာလက်အသွင်တဏ္ဍာခန္ဓာကိုယ်အသွင်တဏ္ဍာခြေတော့အသွင်တဏ္ဍာတူအောင်ထုမထားဘူးလားလူပုံပန်းတဏ္ဍာလေးနဲ့တူအောင်ဒီယုတ်သေးယုတ်လေးကိုထုထားကြတယ်ဒါလို့မဟုတ်လားယုတ်ကအဲ့ယုတ်သေးယုတ်လေးထုထားတော့တဲ့အဲ့ယုတ်သေးယုတ်လေးကိုနောက်ကနေကျိုးနဲ့ဆွဲပြီးလှုပ်လို့ရအောင်ကျိုးလေးတွေတည်တန်းလာတယ်ဟုတ်ကလားယုတ်ကလက်ချေကိုယ်ကောင်လှုပ်လို့ရအောင်ကျိုးလေးတွေနဲ့ရုပ်သေးရုပ်လေးတွေကိုတွေ့တန်းထားတယ်။မျက်စိနဲ့မြင်မိလားယုတ်။နောက်ရုပ်သေးဆရာကနောက်ကနေပြီးတော့ဒီကျိုးလေးတွေကိုဆွဲပေးတယ်။လက်လှုပ်တော့မယ်ဆိုရင်လက်မှာတွေ့တန်းထားတဲ့ကျိုးလေးကိုဆွဲလိုက်တယ်။ခြေတော့လှုပ်မယ်ဆိုရင်ခြေတော့မှာတွေ့တန်းထားတဲ့ကျိုးလေးကိုဆွဲလိုက်တယ်။ကိုယ်ကောင်လှုပ်မယ်ဆိုရင်ဥကောင်းမှာတွေ့တန်းထားတယ်ကျိုးလေးကိုဆွဲလိုက်တယ်အဲ့တော့ဥကောင်းလှုပ်တယ်လက်လှုပ်တယ်ခြေတော်လှုပ်တယ်ဒါလို့မဟုတ်လားဟုတ်လားတခိုင်းဒီမှာကြီးအဲ့တော့ဒီယုတ်သိယုတ်ကလေးကြည်ရင်ကြည်ရင်လေဒီယုတ်သိယုတ်လေးကနောက်ကယုတ်သိဆရာကမြိုင်းသားသချင်းလေးတွေဆိုပြီးတော့မြူးမြူးကြွကြွဒီယုတ်သိယုတ်လေးတွေ
လောက်အောင်ဆွဲတဲ့အခါရောက်တော့ခဏတော့ကြည်ရင်ကြည်ရင်နဲ့ဩရုပ်သေးရုပ်မမြင်တော့ဘူးလူလေးတွေလှုပ်နေတယ်လို့လူလေးတွေကနေတယ်လို့စိတ်ထဲမှာအဲ့လိုထင်မသွားဘူးလားအဲ့လိုမဖြစ်ဘူးလားယုံဖြစ်တယ်တော့နောက်ဒီရုပ်သေးရုပ်ကလေးတွေမင်းသားနဲ့မင်းသမီးခွဲခွာရတဲ့အချိန်တို့နေ့စဉ်ညင်ပါတဲ့အချိန်တို့ရောက်ရင်ဒီမင်းသားမင်းသမီးရုပ်ကလေးတွေကိုဒီလက်ကလေးကမျက်နှာမှာမျက်ရည်တုပ်တဲ့အသွင်တန်တန်လေးတွေရုပ်သေးစရာကမဆွဲဘူးလားနောက်ကရုပ်သေးစရာကလည်းမငိုဘူးလားရုပ်ကလေးနောက်ကလည်းငိုဒီရုပ်သေးရုပ်ကလေးကလည်းဒီလက်ကလေးကိုကျိုးလေးနဲ့ဆွဲမျက်နှာနဲ့လမ်းရအောင်မျက်ရည်တုပ်တဲ့အသွင်တန်တန်လေးဘယ်လိုမှလားရုပ်ကလေးအဲ့လိုဖြစ်တော့ခင်ဗျားတို့ကဟုတ်ကဲ့ပွဲကြည့်ရင်းနဲ့တချို့ငိုရတယ်ဟုတ်လားယောဂီတို့မငိုရဘူးလားတချို့မဲတချို့ချုပ်နေသူကနားလည်ပြီနော်ယောဂီတို့အဲ့တော့ဒီသင်သားပြင်ထူးလှုပ်ထားတဲ့မင်းသားယောမင်းသမီးယောကိုကြည့်ပြီးတော့တပ္ပပါဒံဝသွားရကခုံအသက်ရှိတဲ့တပ္ပပါဒရှိကုန်သူကဲ့သို့ခန္ဓာတိစိတ်ထဲမှာထင်ရှားလာတယ်ဟုတ်ကလားယောဂီတို့ဒီသစ္စာပြည့်ထူးလှုပ်ထားတဲ့အယုတ်မင်းသားယုတ်မင်းသမီးယုတ်ကိုသစ္စာလို့မမြင်တော့ဘူးတဲ့အသက်ရှိတဲ့တတ္တဝါအသက်ရှိတဲ့ဝိညာဉ်ကောင်လက်ပြကောင်ရှိတယ်လို့ယူဆပြီးတော့သွားရကကုန်တပြပါရရှိကုန်သူကဲ့သို့ခန္ဓာတိစိတ်ထဲမှာထင်ရှားလာတယ်ဟုတ်ကလားယောဂီတို့ဒီတိုင်းဒီသေချာစဉ်းစားတော့ခင်ဗျားတို့ဟုတ်မဟုတ်ဆိုတာသေစုယောဂံဓာရုယန္တံသဗ္ဗပါဒံဝခာယတိသေစုယောဂံအယုံနဲ့ကျိုးတက်တွဲဆမှီခြင်းကြောင့်ဓာရုယန္တံသစ္စာဖြင့်ထူးလှုပ်ထားအပ်သောမင်းသားယုတ်မင်းသမီးယုတ်တို့သည်သဗ္ဗပါဒံဝါသွားရကခုံအသက်ရှိတဲ့သဗ္ဗပါဒရှိကုန်သူကဲ့သို့ခာယတိထင်ရှားလာတယ်။ပွဲကြီးတဲ့ပုဂ္ဂိုလ်တွေကဒီကျိုးနဲ့သစ္စာနဲ့တွဲဆက်ထားတာပေါ့။ဒါလို့မလားယောဂီ။သစ္စာထုလုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်တို့ကိုအသက်ရှိတယ်လို့ထင်လာကြတယ်တဲ့။ဟုတ်ကလားယောဂီ။မဲမြူးမြူးကြွရွားနဲ့နှစ်ပါးသွားကဆိုရင်လက်ကုတ်လက်ဝါးတွေတီးပြီးတော့သူတို့ကအောက်ကနေရေကြမောကြဩပါပေးကြဒါလို့မလားယောဂီ။ဒါသည်မင်းသားမင်းသမီးနှိမ့်ဆက်ကံငိုကံခွဲကံရောက်ရင်မဲငိုကြပြန်ရောအောက်ကဟုတ်ကလားယောဂီ။ပွဲကြီးတဲ့ပေးသားကမငိုဘူးလား။ငိုတယ်နော်တချို့ကြောင့်လေ။တဘောပေါက်လာမှုလေ။ကဲသစ္စာဖြင့်ထုလုပ်တဲ့မင်းသားယောမင်းသမီးယောအကြောင်းနားလည်ပြီနော်။အဲ့တော့ရုပ်သေးစရာရဲ့ရုပ်သေးစရာဆွဲတဲ့ကျိုးရဲ့သစ္စာဖြင့်ထူးလှုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်ရဲ့ဒီသုံးမျိုးဟုတ်ကလားယောဂီတို့နားလည်ပြီနော်မိမိတို့ရရှိထားတဲ့ခန္ဓာကိုယ်ကလည်းအဲ့ဒီသစ္စာဖြင့်ထူးလှုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်လိုပဲတဲ့ဟုတ်ကလားဒီကိစ္စမကြီးသဘောပေါက်လားမသိဘူးရုပ်သေးစရာနဲ့ဝိညာဉ်နဲ့ခန္ဓာနဲ့တူတယ်။ဘာနဲ့တူလဲ?စိတ်ကလေးပေါ့အသိစိတ်လေးပေါ့။မင်းဒီသွားလိုက်အောင်ဆိုသွားခြင်းနဲ့ဝါယောဓာတ်လေးတွေကပြန့်နှံ့သွားတယ်။ပြန့်နှံ့သွားတော့သွားတဲ့ပုံပန်းတဏ္ဍာလေးဖြစ်သွားတယ်။နောက်ကသွားခြင်းနဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာဒါလို့မဟုတ်လားယောက်ျား။အဲ့ဒီစိတ်ကလေးကဖြစ်လာတော့ခိုင်းတဲ့ခါရောက်တော့သွားရတယ်သွားတဲ့ပုံပန်းတဏ္ဍာဖြစ်လာတယ်ဒါလို့မလားယုတ်ကူမင်းသွားတာညောင်းကြာပြီညောင်းနေပြီခဏရပ်လိုက်အောင်နောက်ကယုတ်သေးစရာဝိညာဉ်တဲ့ခန္ဓာနံတရားလေးကခိုင်းတော့ဒီယုတ်ကလေးကရပ်သွားပြန်တယ်ဒါလို့မလားယုတ်ကူစေတသဝါယောယုတ်စေတသဝါယောတတ်တဲ့ဒီကုလုံးပြန့်နှံ့သွားပြီးရပ်တဲ့ပုံပန်းတဏ္ဍာလေးဖြစ်သွားတယ်သဘောပေါက်လားမသိယုတ်ကူနားလည်ပြီနော်ရတဲ့ပုံမှန်ကလည်းဖြစ်မသွားဘူးလားဖြစ်ပါပါဖြစ်သွားတယ်
အဲ့တော့စိတ္တသဝါယောတစိတ္တသဝါယောယုတ်ကဒီမင်းသားယုတ်မင်းသမီးယုတ်လက်ကြည့်ကုပေါင်းတို့ကိုတွေ့တန်းထားတယ်ကျိုးနဲ့တူတယ်တဲ့ဘာနဲ့တူလဲယုတ်ကျိုးနဲ့တူတယ်ဒီ27ပါးသောယုတ်ကဒီသစ်သားဖြင့်ထုတ်လုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်နဲ့တူတယ်ဒါလို့မဟုတ်လားသဘောမဟုတ်လားမသိဘူးယောဂီနားလည်ပြီတော့ရှင်းလားမသိဘူးအဲ့တော့နောက်ကဝိညာဉ်နဲ့ခန္ဓာရုပ်သေးစရာနံတရားကမင်းသွားလိုက်ဦးသွားခြင်းနဲ့စိတ်ကလေးဖြစ်လာရင်ထားသွားရဗျာမီးခင်ဗျားတို့မိုးရွာမချောင်းနေဘူးမချောင်းထီဆောင်သွားရဒီလိုမလားယောဂီတို့သွားရဗျာမီးသွားတဲ့ပုံပန်းတဏ္ဏလေးဖြစ်လာဗျာမီးဒီလိုမလားယောဂီတို့နားလည်ပြီနော်အဲသွားတာကြာပြီဟေးရကြအောင်မင်းတို့ညောင်းပြီရကြအောင်နောက်ကနံတရားယုတ်သေးဆရာကခိုင်းတော့ရတဲ့ပုံပန်းတဏ္ဏလေးဖြစ်တယ်ဘယ်လိုမှလားယုတ်ဒါပဲတဲ့လူတွေကအဲ့ဒီလိုယုံနာနှစ်ပါးလို့မရှုကြဘူးတဲ့ရှုလိုက်ယုတ်ရှုပါဗျာဖိညာကောင်လက်ကြောင်ငါရက်တဲ့အမျိုးသားရက်တဲ့အမျိုးသမီးရက်တဲ့ဘယ်လိုမှလားဒါလည်းပြီးတော့ဝဲကြည့်ရင်လည်းဟေးကောင်ရှေးရရက်တဲ့ကောင်ထိုင်အောင်ကွာဘယ်သူကတော့မမြင်ရဘူးမှားသွားဘယ်လိုမှလားယုတ်ပြီးတော့ရချင်းနဲ့ဒီလောဘဒေါသတွေဖြစ်နေတာတော့ဟုတ်ကလားတခါတခါပြောင်းလို့ရုံးနဲ့ရှိရရနေတယ်လို့ခေါင်းနှံ့ပေါက်ရင်ပေါက်လိုက်ကြည့်တယ်ဟုတ်ကဲ့ခင်ဗျားလားဟုတ်လားဒီမိုင်းလေးမဟုတ်တယ်လို့ပဲတော့ခင်ဗျားတို့ပြောရတာလေတော့ခက်နေပါလားအဲ့တော့သစ္စာပြင်ထုလုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်ဒီအယုတ်ကလေးတွေကယုတ်သေးဆရာကတော့ကကျိုးလေးနဲ့ဆွဲတော့ဒီအယုတ်ကလေးတွေကလှုပ်လာတယ်ခေါင်းလှုပ်တယ်လက်လှုပ်တယ်ခြေလှုပ်တယ်ဒီလိုမဟုတ်လားလှုပ်တော့ဒီသစ်သားယုတ်သစ်သားဖြင့်ထူးလှုပ်တဲ့မင်းသားယုတ်မင်းသမီးယုတ်လေးတွေတော့အသက်ရှိတယ်လို့ထင်လာတယ်တဲ့ဒီလိုမဟုတ်လားအသက်ရှိတယ်လို့ထင်လာပြီးတော့ဒီမင်းသားယုတ်မင်းသမီးယုတ်လေးတွေမြူးမြူးကြွားကြွားနှစ်ပါးသွားကန်းရောက်ရင်တော့ကပွဲကြီးတဲ့လူတွေကပျော်ရွှင်ကြတယ်ကြည်နူးကြတယ်လက်ဖို့လက်ဝါးတီးကြတယ်ဒါလို့မဟုတ်လားဒီမင်းသားမင်းသမီးနှစ်ပါးဖွဲတဲ့အခါအယိုက်ခံအနှိမ့်ဆက်ခံရတဲ့ခန်းရောက်တော့လူတွေဟာဒေါသဒေါမနတဖြစ်ပြီးတော့မျက်ရည်ကျကြတယ်ဒါလို့မဟုတ်လားကဲခင်ဗျားတို့ဒီမင်းသားယောက်မင်းသမီးယောက်ကတစ်သားထူးလို့တာခွဲသွားလဲဘာဖြစ်မှလဲခင်ဗျားတို့တကယ်ခွဲသွားမှာမဟုတ်တာဒီသစ္စာထူးလို့တာတော့ဟုတ်တယ်မလားယောဒါမဲ့လူတွေကမျက်စိလဲပြီးတော့ဒီမင်းသားယောမင်းသမီးယောလေးခွဲခွာတာကြည့်ပြီးတော့စိုးရိမ်မှုတော့ကငိုကြည့်မှုပရိဒေဝတွေဖြစ်လာတယ်ဒါလို့မဟုတ်လားယောအဲ့တော့ယောဂီတို့ခန္ဓာကိုယ်နဲ့စောစောကသစ္စာထူးလို့တာတယ်မင်းသားယောမင်းသမီးယောနဲ့တော့မတူဘူးလားတူတယ်တော့ယောဂီတို့တဘောပေါက်လာမသိဘူးအေဝံတတ္ထပမာထာယုသောတုတဲ့နာမရူပနာယုနှစ်ပါးအပေါင်းသည်သုံးညာအတ္တဇီဝမှကင်းစိတ်၏တဲ့နားလည်ပြီနော်ဦးဇင်းတို့ယောဂီတို့ရထားတဲ့ခန္ဓာကိုယ်ထဲမှာအတ္တဇီဝမှကင်းစိတ်တယ်တဲ့စောစောကသစ္စာဖြင့်ထုလုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်လို့ပဲဟုတ်လားတခါကြီးပါလေမောင်းတယ်လို့ပဲတော့ခင်ဗျားတို့ပြောပါလေတော့ခက်နေပါလားတင်သားပြေထုလုပ်ထားတဲ့မင်းသားယုတ်မင်းသမီးယုတ်နဲ့သွားမတူဘူးလားတူပြီလားယုတ်အဲ့တော့စိတ်ကနန္တရားယုတ်သေးစရာနဲ့တူတယ်သွားခြင်းနဲ့စိတ်ကလေးရက်ခြင်းနဲ့စိတ်ကလေးထိုင်ခြင်းနဲ့စိတ်ကလေးလျှောက်ခြင်းနဲ့စိတ်ကလေးဒါယုတ်သေးစရာဘယ်လိုမှလားယုတ်ယုတ်သေးတရားကကျိုးလေးတွေဆွဲလိုက်တော့ရတဲ့ပုံပန်းတဏ္ဏသွားတဲ့ပုံပန်းတဏ္ဏထိုင်တဲ့ပုံပန်းတဏ္ဏလဲလျောင်းတဲ့ပုံပန်းတဏ္ဏလေးတွေဖြစ်သွားတယ်ဒါလို့ဟောလာယုတ်အဲ့ဒီပုံပန်းတဏ္ဏလေးတွေကယုတ်တရားနားလည်ပြီနော်သွားခြင်းနဲ့စိတ်ရခြင်းနဲ့စိတ်ထိုင်ခြင်းနဲ့စိတ်လဲလျောင်းခြင်းနဲ့စိတ်ကနံတရားယုတ်သေးတရားဒါလို့ဟောလာယုတ်နားလည်ပြီနော်အဲ့ဒါမြင်အောင်ရှုမှတ်နိုင်ရင်တော့တဲ့စိုးရိမ်မှုတောကငိုကြွေးမှုပရိဒေဝတွေမဖြစ်ဘူးပေါ့ဒါလို့မဟုတ်လားယောက်ျားလောဘဒေါသမောဟစတဲ့ကိလေသာတွေမဖြစ်ဘူး
မောရဲ့ခမားတို့တယောက်နဲ့တယောက်ဖွဲ့ခွာရတဲ့အခါသောသောကရုပ်သိရုပ်ဖွဲ့ခွာခြင်းကိုကြည့်ပြီးတော့ပွဲကြည့်ပိဋကကငိုကြွေးမိတန်းတာနဲ့သွားတူးနေမယ်ဒီလိုမဟုတ်လားဟုတ်လားတခါကြည့်မိုက်လေနားလည်ပြီနော်ပွဲကြည့်တဲ့ပိဋကကဒီရုပ်သိရုပ်လေးတွေတယောက်နဲ့တယောက်မင်းသားမင်းသမီးတယောက်နဲ့တယောက်ဖွဲ့ခွာရတဲ့အခါအောက်ကနေကြည့်ပြီးတော့မျက်ကြီးကြတယ်ဒါလို့မဟုတ်လားတခါကြီးတခါမှိုင်းနေလဲမိမိတို့ချက်ခင်တဲ့ပုံကိုယ်လေးနဲ့ဖွဲရတဲ့အခါဘဝလေးနဲ့မျက်ကြီးလေးသုံးပြဟုတ်လားအချုံချုံနဲ့ကိုနေကခိုးကြီးမူတာကြားဘူးလားမသိဘူးဟုတ်ပါဘူးကိုနေကသေးတာမင်းမေဒီနေ့သေးတာငါမေးกว่าလို့ဆိုလဲဟုတ်လားငါမေးသေးလို့ငါငိုတယ်ဒါလို့မဟုတ်လားယောက်ျားငါအကိုသေးလို့ငါငိုတယ်ငါပေါင်သေးလို့ငါငိုတယ်ဒါလို့ဖြစ်မသွားဘူးလားယောက်ျား။တုံညာအတ္တဇီဝမှာကိသိဤတဲ့နာမရူပယုံနာနပအပေါင်းဒီဒီခန္ဓာကိုယ်ထဲမှာအတ္တဆိုတာမရှိဘူးဇီဝဆိုတာမရှိဘူးဝိညာဉ်ကောင်လက်ပြာကောင်ဆိုတာမရှိဘူးအမျိုးသားအမျိုးသမီးဆိုတာမရှိဘူးတဲ့ယုံနာနပပဲရှိတယ်ဆိုတဲ့အတိဖြစ်ရမှာတော့ဟုတ်လား။မှန်ပါဗျာ။သဘောပေါက်လားမသိဘူး။မှန်ပါဗျာ။ဧဝံတတ္တပမာသာယုသောတုနာမရူပနာယုတ်တပအပေါင်းတိသုံးညာအတ္တဇီဝမှာကိစ္စဤအညမေညသမာယုတံယုံနာတပတို့ဤအချင်းချင်းရောရက်ပေါင်းဆက်မိခြင်းကြောင့်တပြာပါရဝါသွားရထိုင်လျောက်လိုရာပြောင်းလျဲအကြောင်းအားလျော်စွာဖြစ်ပေါ်လာသည်သဗ္ဗပါရရှိကုန်သူကဲ့သို့ခါယတိထင်ရှားလာတယ်တဲ့။နားလည်ပြီနော်။ဒီယုံနာတပါးလေးကအတူတူပေါင်းဆက်လိုက်တော့သွားတဲ့ပုံပန်းတန်တာ၊ရက်တဲ့ပုံပန်းတန်တာ၊ထိုင်တဲ့ပုံပန်းတန်တာ၊လဲလျောင်းတဲ့ပုံပန်းတန်တာတွေဖြစ်လာတာတဲ့။အသက်ရှိတယ်လို့ထင်လာရတယ်တဲ့။ဘယ်လိုမှလားယောက်ျား။သဘောပေါက်လားမသိဘူး။နားလည်ပြီနော်။တခိုင်းတည်းမှဟိတိသဘောပေါက်လားမသိဘူး။ဒေတာမှတ်ရမယ်ယုံနာနှစ်ပါးကဥပမာအားဖြင့်လေးရဲ့အဖုံကြောင့်ပြီးတဲ့မြားလို့နားလည်ပြီနော်ယောဂီလေးသမားကလေးမျိုးကိုဆွဲတင်ပြီးတော့မြားကိုပြစ်လိုက်တဲ့အခါလေးမျိုးရဲ့အဟုန်ရောက်ဒီမြားဟာရှေ့သို့တဟုန်လို့ပြေးတယ်ဒါလို့မဟုတ်လားယောဂီတွေနားလည်ပြီနော်နောက်လေးရဲ့အဟုန်ရောက်သွားတယ်ဟိုရှေ့ကကတော့မြစ်သေးတယ်မှာရွက်လေးလေးတွေတုံးတယ်ပေါ့လေးတိုက်တဲ့အခါယောဂီတို့ဒီလေလေးကလေးရဲ့အဟုန်ကြောင့်ရွေ့သွားတယ်တခြားအရာရောက်သွားတယ်ဒါလို့မဟုတ်လားအဲ့တော့ဥစဉ်တို့ယောဂီတို့ရရှိထားတဲ့ခန္ဓာကိုယ်ထဲမှာလေးမျိုးရဲ့အဟုန်ကြောင့်သွားတဲ့မြားလိုလေးရဲ့အဟုန်ကြောင့်သွားတဲ့ရွေ့တဲ့လေလိုနားလည်ပြီနော်အထဲထဲမှာဝိညာဉ်ကောင်လိပ်ကြကောင်ငါသူရပယောက်ျားမိမဆိုတာမရှိဘူးဆိုတဲ့အသိဉာဏ်ဖြစ်အောင်ရှုရမယ်နော်ဟုတ်လားသဘောပေါက်လားမသိဘူးနာမရူပနာယုတ်နှစ်ပါးအပေါင်းဒီသုံးညာအတ္တဇီဝမှာကင်းစိတ်ဤအညမင်းညသမာယုတံယုံနာနှစ်ပါးအချင်းချင်းပေါင်းဆက်ထားခြင်းကြောင့်တပြပါတော်ဝသွားရထိုင်လျောက်လိုရာပြောင်းလျက်အကြောင်းအားလျော်စွာဖြစ်ပေါ်လာသည့်အသက်ရှိတဲ့သဗ္ဗပါဒရှိကုန်သူကဲ့သို့ခါယတိထင်ရှားလာတယ်။နားလည်ပြီနော်ယောဂီတို့။အမျိုးသားသွားတယ်၊အမျိုးသမီးသွားတယ်၊အမျိုးသားရက်တယ်၊အမျိုးသမီးရက်တယ်။အမျိုးသားထိုင်တယ်၊အမျိုးသမီးထိုင်တယ်၊အမျိုးသမီးလဲလျောင်းတယ်၊အမျိုးသားလဲလျောင်းတယ်။ဒါလို့ပြညာအယုံတွေပေါ်မှာစိတ်ရောက်သွားတယ်။အသက်ရှိတယ်လို့ထင်သွားတယ်တဲ့။နားလည်ပြီနော်ယောဂီတို့။အဲ့ဒီလိုဝိညာဉ်ကောင်လိပ်ပြာကောင်ငါသူတစ်ပါးယောက်ျားမိန်းမရှိတယ်ဆိုတဲ့အသည့်တွေကိုရောက်လို့ဖယ်ရှားနိုင်ရမလို့ဟုတ်လားယုတ်ပရမတ္တနံပရမတ္တကိုအမြဲနှလုံးသွင်းပြီးတော့ဒ
ီအတိတွေကိုပြင်းညအတိတွေကိုဖယ်ရှားပြန်မဖယ်ရှားရင်တော့ရောရောဘဝတန်ត្រာမဆုံးနိုင်ဘူးပေါ့ဒါလို့မဟုတ်လားနောက်ဘဝတခုနောက်ဘဝတခုခင်ဗျားတို့ဆက်မဖြစ်ဘူးလားအဲ့လိုဖြစ်သွားလိမ့်မယ်နော်အဲ့တော့ဒီယုံနာတပါးကိုယောဂီတို့သွားတဲ့ခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုသွားတဲ့ခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုရှုပ်သွားရမယ်နော်ဟုတ်လားယောဂီတို့ရှုမှရတာခက်သလားမခက်ဘူးနော်ရက်သေးခိုက်တက်မှာဖြစ်တဲ့ယုံနာတပါးရက်သေးခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုရှုရမယ်ထိုင်သေးခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုထိုင်သေးခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုသိအောင်ရှုလျှောင်းသေးခိုက်တက်မှာဖြစ်တဲ့ယုံနာတပါးကိုလျောင်းတဲ့ခိုက်တက်မှာဖြစ်တဲ့ယုံနာတပါးလို့ရှုရှုရင်ယောဂီတို့တတ္တတင်ညာအတ္တတင်ညာကွာသွားမယ်အားကောင်းတဲ့အားကြီးတဲ့ဘလောဝိပဿနာကုသိုလ်ဖြစ်လာမယ်ဝိပဿနာဉာဏ်ဤဖြစ်လာမယ်ဒီလိုမလားယောဂီဝိပဿနာဉာဏ်ဤဖြစ်လာရင်ဒီတတ္တတင်ညာအတ္တတင်ညာပယ်ဆွတ်နိုင်သွားမယ်တဏှာဒိဋ္ဌိဖြင့်မိမိခန္ဓာကိုယ်ကိုဆွဲယူခြင်းဆိုတာမရှိတော့ဘူးဒီခန္ဓာ၅ပါးအပေါ်မှာဆွဲလန်းခြင်းနှိမ့်သက်ခြင်းဆိုတာမရှိတော့ဘူးရှိပါမလားယောဂီရှိပါဘူးအဲ့ဒီအကျိုးတွေမရဘူးလားရတယ်နော်ကဲအချိန်ရှိသွားပြီမနေ့ပြန်မှဆက်ပြောကြရအောင်နော်ဟေတောအကံမေပပတိံတုတံတော်ကံပိရစိတ်တကကေတုံမေပြန်လို့တိတ်ခောပပ္ပစီတာသူပေတလာတံတော်ဘုရားအလျာပစ္စေကာနဲ့အရိယာနွယ်လောင်းရှိရှိတော်သူတော်ကောင်းအပေါင်းတို့သည်ကံပိရစိန်တကတွေးကြောင်သမျှမှုကိစ္စဝေဣဇာတ၌ဉာဏ်မြင်ဆိုင်အောင်လိုင်းလိုင်းလဲလဲစိတ်တော်ဆွေ၍နည်းနည်းသည့်သတ္တဘောတွေကိုနည်းနည်းစွာဖြင့်ခြင်းအကြံကောင်းဉာဏ်ကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ကံဟုစိမံထောက်မှလျောက်ရာသာညာလနီးသွဲကြီးကြီးငယ်ဟုနေနွယ်ရောယူဘောရောရောပိုင်တတိကာမဝုထုအဆုသူတို့ကိုဟိတဝါနာငါရောပိုင်တဤကာမဆိုတဲ့တရားတို့ဒီကအများတကားတို့နဲ့ဆက်ဆံဒေဒေကဝွန်ချံရန်သူတွေကအလုံးများတကယ်သောကြောင့်လံပရိပါဒကဟုကြောင့်အာတော်ဉဏ်ကြွယ်လွတ်လွတ်ကြည်စွန့်ပေတော်မူကြကုန်သည်ဖြစ်၍ပပလိန်သုကရဝါဒသမ္မာဒဟုကိစ္စများမြောင်းလူတို့ပေါင်းမှလွတ်အောင်ကြုံလျက်ရုန်းကန်ထွေ၍နိတ္တရွှေလံမြတ်သင်္ကန်းဖြင့်ရှင်ယဟံပြုတော်မူကြလေကုန်၏ဓမ္မေဟိပိညာကြခအတယဟုသန္တကိံအောင်ယောဂီသူတော်စင်ပေါင်းတို့သည်လည်းပဲပပ္ပတိတာကိလေသာမံကိုတွင်ယံကိုတောလံဖြူခွင်ဘောဓိပက္ခိယအတိဟုသောအောင်တတ်မရောခင်း၍ရဟတဘောတိဟုသောအောင်ခြင်းပိဋိတ်ယင်လိုစိတ်ဖြင့်
ပရိကရာရှင်းဆုံးသဒ္ဒနာစေဝဆုံးကိုဝေယောရှင်များသဒ္ဒနာအောင်မြင်နှံဝဲအောင်ခွန်တန်ထောင်းနတ်ပြမတို့သုံးကြိမ်တိုင်းလျောက်တစ်ဖြင့်ရှင်အဖြစ်ယဟန်အဖြစ်သဒ္ဒနာလွယ်ဝင်သီလကျင့်ဖြစ်သောကာယောကြကုန်လည်းယသူဘေတလာသာမရိသာမိဖြာခုံးမင်ဘုံအတွင်သို့ချစ်ခင်စုံမဲနှစ်သက်မြတ်လို့အပ်တော်သီလကိုစီကိုမှရှိတော်မူကြပုံသည်ဖြစ်၍တေသောဘုရားအလျာပစ္စေကာနဲ့ပရိယာနွယ်လောင်းရှိရှိတော်သူတော်ကောင်းအပေါင်းတို့သို့အနုသေခံတို့လိုက်ခါချင်းချမ်းနိုင်ကြပါစေကုန်တည်းအနုသေခံရှိသူတော်စဉ်တော်မျက်ခြင်းမပြောင်းကောက်ကောက်လိုက်ခါသီလတမာရီပညာသုံးသေခါကိုနာတာတတိယသမာဓိနဲ့ပိဉ္စဝရိယငါအင်းမြတ်၍မဟာသနကမင်းပမသင်္ဃာလုံလမြေမြံဆွဲသံသံဖြင့်ကျင့်ကြံကြုတ်ပွားများအထုတ်